Spain Soyaga, Covid 19 ကရောဂါကြောင့်ဖြစ်ပေါ်လာတဲ့ကျန်းမာရေးအခြေအနေကိုအဆုံးသတ်ကြောင်းထုတ်ပြန်ကြေညာခဲ့ပြီးလူများအနေနဲ့ကျန်းမာရေးဆောင်ရှားမှုစင်တာများနဲ့စီဆိုင်များတွင်နှာခေါင်းဆီးများတက်ဆင်ရန်မလိုကြောင်းပြောကြားခဲ့ပါတယ်။လွန်ခဲ့တဲ့နှစ်ကျော်ကစပိန်ဟာပထမဆုံးအများပြည်သူနေရာများတွင်မဖြစ်မနေနှာခေါင်းဆီးတက်ဆင်ရမယ့်စီးမျဉ်းကိုအဆုံးသတ်ခဲ့ပြီးနောက်ပိုင်းတွင်အများပြည်သူသေယူပို့ဆောင်ရေးများ
ကိုဗစ်-19ရောဂါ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 ကိုဗစ်-19
Lene, Bomam Hodet, Simen Jamia, Alongo, Songtayan, Saint Jabi Pitjangle, Temman, Pio Jacke Barring.